ဒီ lipstick လေးက Flority ရဲ့ Love Softly ဆိုတဲ့ဒီ design ကလေးပေါ့နော်သူကအယုတ်ကလေးတွေနဲ့နှာခမ်းကြီးရဲ့အပေါ်မှာဒီအယုတ်ကလေးကိုထပ်ပြီးဆွတ်ရတဲ့ဟာမျိုးလေးပါအဲ့ဒါလေးကိုလိုချင်တာကြာပြီမနစ်ကလေးကတွေ့တာလိုချင်တာဘယ်မှမသိဘူးအခုတော့ online shop တစ်ခုမှတွေ့လို့မှာလိုက်ပါတယ်ရောက်လာပါပြီစိုးကြည့်တော့တူကလေအရန်ဟိုမှလေးသူကချစ်ဖို့ကောင်းတဲ့အယောင်လေးကပန်းရောင်လေးပေါ့သူ့မှာအယောင်လေးတွေအများကြီးရှိတယ်အဲ့ဒီထဲမှာပန်းရောင်လေးကိုယူထားတာပေါ့နော်သူကလေပေါဝ်ဒါပုံများတယ်မျက်လုံး eye shadow နဲ့ cheek ပါးနီအနေနဲ့ဆိုရင်သူကပိုးပြီးအဆင်ပြေရနှာခမ်းမှာဆိုလဲသူကလုံးဝဟိုမှာ6အရန်မ6ဘူးနော်အီလေးနဲ့တကယ်ကိုလေ velvet လေးအီလေးထွေးလေးအဲ့လိုမျိုးလေးစူးရလေးပေါ့နော်သူကအပေါင်တာတော့ပုံများတယ်အဲ့ဒီလက်ကလေးနဲ့ blend လုပ်ပြီးတော့ဖြန့်ပြီးဆိုမျက်လုံးမှာဆိုလဲသူအရောက်ထွက်အားကောင်းတယ်အရန်လှတယ်အရန်ကောင်းအနောက်ဘက်မှာလေဒီနှာခမ်းကြီးလေးရဲ့အသေးစိတ်ပုံလေးပြထားပြီး